ရန်ကုန်မြို့ကမြန်မာနိုင်ငံကူးလက်မှတ်ထုတ်ပြီးရန်ကုန်လူမာလာဆန်ကစပြီးစစ်တကဝင်ရောက်ထိန်းချုပ်ဆောင်ရွက်နေပြီးဖမ်းဆီးစစ်ဆေးတာတွေလည်းရှိနေတယ်လို့ passport ရုံးနဲ့ဆက်ဆက်နေတဲ့အတိုင်းဝန်ကသိရပါဗျ။ passport စာကိုအသစ်လုပ်ပြီးပြည်ပထွက်ခွာသူတွေများနေတာကြောင့်အာဏာသိမ်းစစ်ကောင်စားကထိန်းချုပ်ခိုင်းတာဖြစ်တယ်လို့ရန်ကုန် passport ရုံးနဲ့နှိစက်သူတို့ကပြောပါဗျ။နိုဝင်ဘာတရက်လောက်ကစပြီးဝင်တာအောက်တိုဘာမှာဆိုရင်ကျူအာကုတ်ကလွယ်သေးတယ်။ဘာကြောင့်ဝင်တာလဲဆိုရင်အဲ့ဒီကဝန်ထမ်းတွေပြပြချက်အရမင်းအောင်လိုင်က passport ထွက်တဲ့သူတွေများနေတယ်။ပြပထွက်ခွာတွေများနေတယ်။ဒါတွေကိုရှော့ချရမယ်ဆိုတော့စစ်တပ်ကအခုလက်ရှိ passport ရုံးကိုဝင်တာဖြစ်ပြီးသူတို့ညွှန်ကြားချက်ကဒီလိုရှိရတော့သိထားတယ်လို့သူကပြောပါတယ်။ဒါအပြင် passport လာလုပ်သူတွေထဲမှာ CDN ဝန်ထမ်းတွေနဲ့ KP ဝစ်ပေးအကောင့်ပိတ်ခံရသူတွေကိုတံမီဖမ်းဆီးရတယ်လဲကြားနေရတယ်လို့အဲ့ဒီနှိစက်သူကပြောပါတယ်။လက်ရှိမှာနိုင်ငံကူးလက်မှတ် passport ရရှိဖို့အရင်ကထပ်ပုံမခက်ခဲသွားပြီးရက်ချင်းကျူအကုတ်ယူဖို့လဲ website ထဲကိုလုံးဝဝင်လို့မရတော့တဲ့အခြေအနေတွေဖြစ်နေရလို့ passport လုပ်ဖို့စူးစမ်းသူတွေထံကသိရပါတယ်။online booking စနစ်ပြောင်းလိုက်ပြီးနောက်ပိုင်းလူရဲ့အကန့်တန့်နေတာ passport ထုတ်ပြီးတော့သလိုရက်ချင်းကျူအကုတ်ကိုလည်း passport ရုံးကတာဝန်ရှိသူတွေကရောင်းစားနေတယ်လို့ကိုတွေ့ကြုံရသူတွေကပြောပါတယ်။မနက်9နာရီမှာဖွင့်တဲ့ရက်ချင်းယူတဲ့ website က9နာရီ10မိနစ်မှာကိုဝင်လို့မရတော့ဘူး။အပြင်မှာကျူအကုတ်ကိုတောင်းခဏန်းကနေသိန်းခဏန်းအထိပေးဝေရတယ်။တပေါင်းနဲ့ယူပေးတယ်ဆိုပြီးလိန်တဲ့ဟာတွေလည်းရှိတယ်လို့သူကပြောပါတယ်။ပုံမှန်မှာနိုင်ငံကူးလက်မှတ်ရရှိဖို့ကုန်ကျငွေက 38,000 ကျပ်သာကျသင့်ပေမဲ့ဖွဲ့စားတွေနဲ့လုပ်ရင်63ကနေ10သိန်းဝန်းကျင်ချီကျချင်းပေါ်မူတည်ပြီးကုန်ကျမှုတွေရှိနေပါတယ်။ရန်ကုန်မြို့မှာရှိတဲ့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရုံးကနေမြန်မာနိုင်ငံကူးလက်မှတ်လျှောက်ထားသူဦးရေနေ့စဉ်2500လောက်ရှိရလို့သိရပါတယ်။